1985 ခုနှစ်က arcade game လေးတစ်ခုဖြစ်တဲ့ Road Fighter ကိုအားလုံးသိကြမယ်လို့မျှော်လင့်ပါတယ်။အဲဒီခေတ်အခါကကလေးတွေကြားထဲမှာလူပြောများပြီးကစားသူအရန်များခဲ့တဲ့ game ကောင်းလေးတစ်ခုဖြစ်ခဲ့ပါတယ်။ game ရဲ့ပုံစံက racing game အမျိုးအစားဖြစ်ပြီး player အနေနဲ့ခြားကားတွေကိုရှောင်အတိုင်းမိအောင်ထိန်းကစားရင်းနဲ့ပတ်ဝင်ရတာပါ။ကျွန်တော်အနေနဲ့ Road Fighter game လေးကို Inspire ယူပြီးတော့မှ Race Cars in the Space ဆိုတဲ့ game လေးကိုဖန်တီးထားပါတယ်။ game ရဲ့ storyline ကတော့အာကာသထဲမှာရှိတဲ့လမ်းမတွေမှာကားပြိုင်ရင် score တွေစုရမှာဖြစ်ပါတယ်။ realistic တော့မဆန်ပေမဲ့ကျွန်တော်ရဲ့စိတ်ကူးတဲ့ကအတိုင်း game လေးကိုဖန်တီးထားတာပါ။ game တိုက်တဲ့ screen ကအစအလဲ game play တွေ score တက်တာတွေအပါအဝင်နောက်ဆုံး game over state ထိ scratch programming တစ်ခုရဲ့ကိုအသုံးပြုပြီးတော့ဖန်တီးခဲ့တာဖြစ်ပါတယ်။ game development ဘိုင်းကိုဦးစားပေးပြီးသင်ပေးမယ် class တစ်ခုကိုဖွင့်ပေးပါမယ်ဗျ။ဒီ class ကကြတော့ game development ဘိုင်းကိုဦးစားပေးပြီးသင်ကြားမှာဖြစ်တဲ့အတွက် scratch programming အခြေခံရှိပြီး game creation လုပ်ချင်တဲ့ကလေးငယ်များနဲ့ scratch programming ကိုဆက်လက်လေ့လာချင်တဲ့ကလေးငယ်များသာတက်ရောက်သင့်ပါတယ်။စိတ်ဝင်စားတဲ့မိဘတွေအနေနဲ့ဖုန်းနဲ့ပဲဖြစ်ဖြစ် Chatbox ကနေပဲဖြစ်ဖြစ်ဆက်သွယ်ဆောင်ရွက်လို့ရပါတယ်။သင်ကြားပေးမယ့်ပုံစံကိုအောက်က comment မှာ link ချပေးထားပါမယ်ဗျ။ scratch programming ကိုအခုမှစပြီးလေ့လာချင်တဲ့သူများအတွက်လည်း regular class လေးကိုဖွင့်လှစ်သင်ကြားပေးနေပါတယ်။ကျွန်တော်ကတော့ချမ်းမြေ့ဖြစ်ပါတယ်။ကိုယ်သင်ပိုင်းကိုသင်ကြားပေးနေတဲ့ coding instructor တယောက်ဖြစ်ပါတယ်